မင်္ဂလာပါကလေးတို့ရေဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့တို့ရဲ့ရွာအကြောင်းသင်ခန်းစာ1ပဲဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးမှာဆရာမကကလေးတို့နဲ့အတူတူလုပ်ငန်းစဉ်လေးအချို့ကိုလှုပ်ဆောင်သွားမှာဖြစ်ပါတယ်ပထမဦးဆုံးလုပ်ငန်းစဉ်လေးအနေနဲ့လူစီယာတို့ရက်ကွက်ဆိုတဲ့ပုံရင်လေးကိုဆရာမကကလေးတို့ကိုပြောပြမယ်နော်ပုံမြင်လေးပြောပြပြီးပြီဆိုလို့ရှိရင်တော့ပုံမြင်မှာပါတဲ့အကြောင်းအရာလေးချို့ကိုဆရာမနဲ့တူတူဆွေးနွေးသွားမှာဖြစ်ပါတယ်။ပြီးပြီဆိုလို့ရှိရင်တော့နောက်ထပ်လုပ်ငန်းစဉ်လေးအနေနဲ့ကလေးတို့ကကလေးတို့ရဲ့ရွာမှာရှိတဲ့နေရာလေးတွေကိုဆရာမကိုပြောပြရမယ်နော်။နောက်ဆုံးလုပ်ငန်းစဉ်လေးကတော့မိမိရဲ့ရွာပုံကိုဆေးရောင်ချဲ့ခြင်းဆိုတဲ့လုပ်ငန်းစဉ်လေးနဲ့အဆုံးသတ်မှာပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ပထမဦးဆုံးလုပ်ငန်းစဉ်လေးဖြစ်တဲ့လူစီယာတို့ရက်ကွက်ဆိုတဲ့ပုံမြင်လေးကိုဆရာမကကလေးတို့ကိုပြောပြမယ်နော်ပုံမြင်လေးကတော့လူစီယာတို့ရက်ကွက်တဲ့ပုံထဲမှာဆိုရင်ကလေးတို့ကလူစီယာဆိုတဲ့ကောင်မလေးနဲ့သူ့ရဲ့ဖွဖွားကိုတွေ့မြင်ရမှာဖြစ်ပါတယ်ခုဒီမိန်းကလေးလူစီယာကကလေးတို့ကိုသူ့ရဲ့ရက်ကွက်အကြောင်းကိုပြောပြမှာဖြစ်ပါတယ်ကျမနာမည်ကလူစီယာပါ။ကျမရဲ့အဖွားကကျမကိုရက်ွက်ထဲကအိမ်ကြီးချင်းတွေအကြောင်းပြောပြလေးရှိတယ်။အိမ်ကြီးချင်းတွေဘယ်လိုနေကြတယ်၊ဘာတွေလုပ်ကြတယ်၊ဘယ်လိုနေထိုင်ခြင်းကအိမ်ကြီးချင်းကောင်းဖြစ်တယ်ဆိုတာကိုပြောပြလေးရှိပါတယ်။အခုဒီပုံမြင်လေးကတော့ကျမရဲ့ရက်ွက်အကြောင်းပေါ့။ကျမနေ့စဉ်တွေ့နေရတဲ့သူတွေ၊သူတို့ပြုလုပ်တဲ့အလုပ်တွေနဲ့သူတို့ရဲ့အိမ်ကြီးအကြောင်းပေါ့။အိမ်ကြီးနာမှာနေ့စဉ်ဖြစ်ပျက်နေတဲ့အကြောင်းအရာတွေပေါ့ကျမတို့ရက်ွက်ကမနှက်ခင်းတွေမှာအလုံးအလုပ်တွေရှုပ်နေကြတာပေါ့တချို့ကအလုပ်သွားကြတယ်တချို့ကကျောင်းသွားတယ်တချို့ကတော့ပန်းခြံကိုသွားတယ်ပန်းခြံသွားတာကတော့အကောင်းဆုံးပေါ့ပန်းခြံထဲမှာဆိုရင်လူအမျိုးမျိုးကိုတွေ့မြင်နိုင်မှာပါတချို့ကအားကစားပြုလုပ်နေကြတယ်။ဒီအားကစားလုပ်နေတဲ့သူတွေကိုဆိုရင်ကျမနေတိုင်းတွေ့တယ်။အပြေးလေးကျင့်နေတဲ့သူတွေ၊ခွေးနဲ့လမ်းလျှောက်နေတဲ့သူတွေလည်းရှိတယ်။ခွေးနဲ့လမ်းလျှောက်ထွက်လာတဲ့လူတွေကသူတို့ခွေးလေးတွေကိုကျိုးဖြည့်ပေးပြီးတော့လှုပ်ပေးလေးရှိတယ်။ပန်းခြံထဲမှာပြေးရတော့ခွေးလေးတွေကပြောတာပေါ့။ဟောဈေးဆိုင်ဖွင့်တဲ့အချိန်တွေရောက်လာရောအဲ့ဒီခါကျတော့အလုတ်သမားတွေအားလုံးစပြီးတော့အလုတ်လုတ်ကြရတာပေါ့အားလုံးအလုတ်တွေရှုပ်နေတာပေါ့ကျမရဲ့အိမ်ကြီးချင်းတွေလည်းအလုတ်ရှုပ်နေတယ်တချို့ကပန်းလေးတွေဝယ်ပြီးတော့သူတို့အိမ်ကိုသူတို့လှပအောင်ပြုလုပ်ကြတယ်တချို့ကတော့သူတို့ရဲ့ခြံဝင်းတွေကိုလှပအောင်ပြုလုပ်တယ်ပန်းလေးတွေစိုက်ကြတယ်တချို့ကသစ်ပင်တွေကိုပုံဖော်အလှဆင်ကြတာပေါ့အဲ့ဒါနဲ့ပဲနေ့လယ်12နာရီရောက်သွားပြီဟောစပူသမားလေးရောက်လာပြီဒါဆိုရင်တော့တေးကြတယ်နေ့လယ်12နာရီပဲတချို့ကလေးတွေကနေ့လယ်ဆိုရင်နေ့ကလေးလေးကျောင်းကနေပြန်လာကြပြီတချို့ကလေးတွေကတော့အကြောင်းကနေအိမ်ကိုထမင်းစားဖို့ပြန်လာကြပြီ။ဟောအဖွားကလည်းအရင်အရသာရှိတဲ့စွပြုတ်ဟင်းကျို့ကိုကျမတို့ချက်ပြီးထားတယ်။စားလို့ကောင်းမှကောင်းပဲ။နေ့လေကင်းတွေမှာဆိုရင်လူတွေကသွားစရာနေရာတွေလုံးစရာအလုပ်တွေနဲ့စုံလို့ပေါ့။လူရသည်ဆိုလို့ရှိရင်တော့အားလုံးပဲပွဲတော်အတွက်ပြင်ဆင်ကြတယ်။အားလုံးတူတူပေါ့တချို့ကလမ်းထဲမှာအလှဆင်မှုအတွက်ပြင်ဆင်ကြတယ်ဟောကျမအကြိုက်ဆုံးအပိုင်းရှိတယ်ကျမအကြိုက်ဆုံးအပိုင်းကတော့လမ်းတွေထဲမှာခြစ်တက်လာပြီးတော့တီးမှုတ်တဲ့တီးဝိုင်းတွေရှိတယ်ဒီတီးဝိုင်းတွေကိုကြည့်ရတာကျမအကြိုက်ဆုံးပဲညနေခင်းကိုရောက်ပြီဆိုရင်တော့အားလုံးအိမ်ပြန်လာကြပြီပေါ့အားလုံးညစာအတူတူစားဖို့ပြင်ဆင်ကြတာပေါ့ညစာစားပြီးသွားတော့လေသူတွေကအိမ်ပြင်ကိုချွတ်လင်းငင်းခံနေတချို့ကစကားပြောကြတယ်တချို့ကလည်းညလယ်စားချွတ်အပြင်ချွတ်ပြီးတော့ဝဲတတ်ကြသေးတယ်ဈေးဆိုင်ကြီးကြီးရှိတယ်လीကျမတို့ရဲ့လမ်းထဲမှာဟောပြီးတော့လေရက်ွက်ထဲကဈေးဆိုင်ကြီးတစ်ခုရှိတယ်အဲ့ဒီဈေးဆိုင်ကြီးကိုလူတိုင်းကနှစ်တက်ကြတယ်
အရိဆိုင်ကတတိရီအရွက်တီကလက်ဆက်ပြီးတော့ဈေးတင်နေလေဈေးဝယ်ပြီးပြီဆိုတော့အခုတော့ပြန်ဖို့အချိန်တန်ပြီပေါ့လမ်းမကြီးကတော့လူတွေနဲ့ရှုပ်ထွေးစီကားနေတော့မယ်ကျမရဲ့လမ်းကတော့တိတ်ဆိတ်တယ်ဒါပေမဲ့တချို့လူတွေကလည်းအင်းရှိထွက်ပြီးတော့စကားပြောနေကြတော့မယ်ဟောအင်ဂျန်လမ်းမှာဦးလေးဖရာရာကိုတွေးလိုက်တယ်သူ့ရဲ့အင်ဂျန်ချင်းကတော့ကျမရဲ့အိတ်ချိန်ပဲအိတ်ချိန်ရောက်ပြီပေါ့ဒါကတော့ကျမပုံမြင်ရဲ့အဆုံးသတ်ပါပဲဒါကျမတို့ရက်ွက်ရဲ့ပုံမှန်နေလေးတနေ့ပဲဖြစ်ပါတယ်ဒါကတော့လူစီယာတို့ရက်ွက်ဆိုတဲ့ပုံမြင်လေးရဲ့အဆုံးသတ်ပဲဖြစ်ပါတယ်ခလေးတို့ရေဒါဆိုရင်ဆီယမနဲ့အတူလုပ်ငန်းစဉ်လေးတစ်ခုကိုလုပ်ဆောင်ကြရအောင်ခလေးတို့အခုပုံမြင်လေးကိုနားထောင်လိုက်ကြရနော်ပုံမြင်ထဲမှာပါတဲ့နေရာလေးတွေကိုပြန်ပြီးတော့စဉ်းစားကြည့်ကြရအောင်ဆီယမနဲ့အတူတူပြောပြမယ်နော်ပထမဦးဆုံးခလေးတို့လူစီယာတို့ရက်ကွက်ဆိုတဲ့ပုံမြင်လေးမှာလူစီယာတို့ရဲ့ရက်ကွက်ထဲကအိမ်ကြီးချင်းတွေရဲ့အိမ်တွေလမ်းတွေကိုခလေးတို့တွေ့ရမှာဖြစ်ပါတယ်ပြီးတော့နောက်ထပ်ဘလူနီယာလေးတွေရှိသေးလဲစဉ်းစားကြရအောင်တူတူကြည့်မယ်နော်လူစီယာနဲ့သူ့ရဲ့ဖွားဖွားဘဲကိုသွားလဲပန်းချံကိုသွားတယ်လေပန်းချံမှာလူတွေအများကြီးရှိတယ်တချို့ကပြေးတယ်တချို့ကခွေးလေးတွေနဲ့လမ်းလျှောက်ထွက်တယ်နီယာလေးပန်းချံဟုတ်တယ်သူတို့ရက်ွက်ထဲမှာပန်းချံရှိတယ်နောက်ထပ်နီယာလေးတခုစဉ်းစားရအောင်ဈေးဆိုင်နေဟုတ်တယ်ဈေးဆိုင်တွေရှိတယ်နောက်ထပ်ရောဈေးဆိုင်တွေလည်းရှိတယ်ပန်းဆိုင်လေးလည်းရှိတယ်အလုံးညဘက်မုတ်သွားစားကြတယ်မုတ်ဆိုင်တွေလည်းရှိတယ်ဟောသူတို့ရက်ွက်ထဲကလူတွေအလုံးကြိုက်ကြတယ်တတိတွေအသီးရွက်တွေရောင်းတဲ့ဆိုင်တွေလေးလည်းရှိတယ်ဒါကလူစီယာတို့ရက်ွက်ထဲမှာရှိတဲ့နေရာလေးတွေနော်ဟုတ်ပြီဒါဆိုရင်လုပ်ငန်းစဉ်လေးအရာကြည့်ကြည့်ရအောင်ခလေးတို့တငယ်ချင်းတွေရဲ့ရက်ကွက်အိမ်ကြီးဝန်းကျင်မှာရောဘလို့နေရာတွေရှိသလဲတဲ့ဒါဆိုရင်တငယ်ချင်းလေးတွေကဘလို့ဖြစ်ပြီးလဲဆိုတာဆရာမတို့ကြည့်ကြမယ်နော်ပထမဦးဆုံးခလေးတို့တငယ်ချင်းစုစုဝင်းကဒီလိုပြောတယ်စုစုဝင်းတို့အိမ်သားမှာပန်းချံရှိပါတယ်စာအုပ်ဆိုင်လည်းရှိပါတယ်တတိဖြော်ရည်ဆိုင်လည်းရှိပါတယ်တဲ့ကလေးတို့တွေ့ကြလားပန်းချံလေးရဲ့စာအုပ်ဆိုင်လေးရဲ့အေးဆိုင်လေးရဲ့ပေါ့ကောင်းပါပြီဒါဆိုရင်နောက်တစ်ယောက်ကရောဗာပြောလဲသူတို့အိမ်သားမှာဘာတွေရှိလဲဆိုတာကြည့်ရအောင်ဟောနောက်တစ်ယောက်ကတော့အောင်ဖြူအောင်ဖြူကဘာတွေရှိလဲကြည့်လားအောင်ဖြူရဲ့အိမ်သားမှာတဲ့ရေခွင်းကြီးရှိပါတယ်တဲ့ကျက်ချံလည်းရှိတယ်ပြီးတော့ဘောလုံးဝင်းလည်းရှိတယ်တဲ့ခလေးတို့တွေ့ကြလားဆရာမတို့ကနေထိုင်တဲ့နေရာတွေအမျိုးမျိုးရှိကြတယ်မတူညီတဲ့အခါကျတော့ဆရာမတို့အိမ်နီးနားဝန်းကျင်မှာရှိတဲ့နေရာလေးတွေကလည်းကွဲပြားခြားနားတယ်အခုအောင်ဖြိုးကတော့သူ့အိမ်နားမှာလေခွင်းရှိတယ်တဲ့ကျက်ချံလည်းရှိတယ်ဘောလုံးဝင်းလည်းရှိတယ်တဲ့ဟုတ်ပြီဒါဆိုရင်နောက်တစ်ယောက်ကရောကြည့်ကြည့်ရအောင်နောက်တစ်ယောက်ကဘာသူဖြစ်မလဲဆိုတော့မိဇော်မိဇော်ကဗာပြောလဲဆရာမပြောပြမယ်နော်မိဇော်တို့ရွာထိပ်မှာစီဒီတစုရှိပါတယ်တဲ့ပြီးတော့ကျောင်းလေးရှိပါတယ်တဲ့ဟောမိဇော်ရဲ့ပတ်ဝန်းကျင်လေးကကြတော့နောက်တစ်မျိုးနော်မိဇော်တို့အိမ်ကြီးနားမှာရွာထိပ်မှာစီဒီတစုရှိတယ်ပြီးတော့ကျောင်းလေးရှိတယ်တဲ့ဟုတ်ပြီဒါကကလေးတို့တငယ်ချင်းလေးတွေကသူတို့ရဲ့အိမ်နီးနားပတ်ဝန်းကျင်မှာရှိတဲ့နေရာတွေကိုပြောပြတယ်ဒါဆိုရင်ကလေးတို့လည်းစဉ်းစားကြရအောင်ကလေးတို့ရဲ့အိမ်နီးနားပတ်ဝန်းကျင်မှာရက်ွက်ထဲမှာဘယ်လိုနေရာလေးတွေရှိသလဲစဉ်းစားပြီးတော့ပြောကြည့်ကြရအောင်ကောင်းပါပြီစဉ်းစားပြီးတော့ပြောကြည့်ပြီးပြီဆိုလို့ရှိရင်နောက်ထပ်လုပ်ငန်းစဉ်လေးတချို့ကိုလှုပ်ဆောင်ရအောင်ကလေးတို့ပုံစံချင်းနဲ့ဆေးရောင်ချဲ့ခြင်းဆိုတဲ့စာအုပ်လေးကိုထုတ်လိုက်ပါအဖုံးပြရောင်လေးနဲ့စာအုပ်ကလေးလေး
สาวนี้ก็ทบีตัวบีสโลชินเนาะสามยันนาคนนี้ก็พูดไหลปะทุยยัวสุรีกังจันเลยเอามาคลีรูปองลีจะบอกจุ้ยมียามาพิบาร์เลยสาวนี้พูดบีบีส่วนเนาะปองลีเดมาคลีรูปจุ้ยมียาเรียลีรีกูเปียบยาบ่าวเนียมิวมิวกูเปียบีบีสุรีปองลีเดมาบาริโกทัดรีดีเลยสุรากูเปียบยาบ่า จะมาเนี่ยจะรูปจะจีเมนเนาะแต่ถ้ามาอู้ส่งยาลีกับพากูพิจารณาเลยจะเป็นลีกูพิจารณาเลยมามาเรคลีรู้ยีแล้วจะยาลีจะคู่ก็แล้วจะยาลีก็รอยี่เจนเซนลีกูพิจารณาเลยเข้าบ้าบีแล้วจะคู่จีอาอ้าวโหจ้าก็รอซีดีลีบอแล้วจะจันยาจ้าก็ย่อ จ้าก็เลยคุยแล้วจะปองลีกูจีบเอาถ้าก็รอจีวาร์เรพี่ตัวบีจีวาร์เรมาบาริชิเลสุดอ่ะเอ็งนุ่ยสิเดเฮาปีเอ็งนี่รีดูยาเลยแล้วถ้าก็ชิบาดีเดปองลีเรมาฮะชิบเอาถ้าก็รอนัวเลลีบอเฮาปีเนาะปองเนี่ยมาบาริยาลีรีกูคลีรูจีชูบีบีเฮา เก๋ถ้าส่วนนี้ลงเงินเจนี่ก็สั่งเลิกสั่งยาเอาปองลีเรามาปาร์เรียลีรีกูคลีรูก้าเสียงลั่นลาลีเชฟิจายาเอาเอ็งมาเสบียวเสียงลีรีเชฟิเมนอ่ะเก๋ถ้าส่วนนี้กูเสียมารูลงเงินเจนี่ก็รอพี่ส่งน้องบีพี่ปาร์เรียแล้วติงเงินจารีมาเปลี่ยนด้วยจามเมนอ่ะอารมณ์เมตตา